ဖျားရှင်ရဲ့နာမတော်ကိုချီးမွမ်းတယ်လို့နော်ဖျားသခင်ကရောက်တိုင်းကိုတပတ်ပြီးတပတ်ကောင်းချီးပေးတယ်ပို့ဆောင်တယ်ဆိုတော့ဒီတပတ်မှာကျွန်တော်တို့ခုနပြောသလိုပဲပတ်ချင်းစီတိုင်းကျွန်တော်တို့ဆက်ပြီးတော့မှတတ်နိုင်ဆုံးဒီ Kingdom Principle နဲ့နော်ကျွန်တော်ဆက်ပြီးတော့မှသွားမှာဖြစ်တယ်နှစ်ပတ်ဖြစ်မဲ့သုံးပတ်ဖြစ်မဲ့အခုချမ်းနေစပြီးတော့မှနှုတ်ကပတ်တော်ထဲဝင်တော့မှာမလို့နော်ထွက်တာဝင်တာတွေကိုတတ်နိုင်ဆုံးဆင်ခြင်ပြီးတော့မှနှုတ်ကပတ်တော်ထဲဆက်ပြီးတော့မှအာယုံစိုက်ကြဖို့လို့ငါခရစ်တော်နာမမြတ်၌ပြန်လည်ပြီးတော့မှအားပေးတာဖြစ်ပါတယ်လို့နော်ပြီးခဲ့တဲ့ပတ်မှာကျွန်တော်တို့ဆင်ခြင်သွားတယ်နော်အာရန်ရဲ့ပြစ်မှားမှုကြောင့်အပြစ်ကြောင့်နော်လောကသုံးမျိုးကချိန်ချင်းခံရတယ်လို့ပြီးခဲ့တဲ့ပတ်မှာကျွန်တော်တို့ကြည်သွားတယ်နော်ဆိုတော့လူကဘာချိန်ချင်းခံရတယ်တိရစ္ဆာန်ကဘာချိန်ချင်းခံရတယ်တစ်ပင်ပန်းမှန်ကဘာချိန်ချင်းခံရတာဖြစ်တယ်အခုကျွန်တော်တို့နေထိုင်တဲ့ကဘာကသင်ရွေးချယ်လို့မဟုတ်ဘူးသင်ယုံမအောင်ယုံ under curse ချိန်ချင်းအောက်မှာနေပြီးသားဖြစ်တယ်နော်ချိန်ချင်းအောက်မှာနေပြီးသားဖြစ်တယ်ဆိုတော့တခါတလေကျွန်တော်တို့ကဖျားသခင်ကငါတို့ကိုချိန်တာလို့အမျိုးစုံကျွန်တော်ထင်တတ်တယ်မဟုတ်ဖျားသခင်ကထပ်ပြီးတော့မှ judgment မလုပ်တော့ဘူးပြီးခဲ့တဲ့ပတ်မှာကျွန်တော်ပြောပြီးပြီเนาะထပ်ပြီးတော့မှအရှိမပြောတော့ဘူး condemnation God is no longer judging or condemning ဘာကြောင့်ကျွန်တော်ရဲ့အသက်တာမှာအမင်္ဂလာတွေကျွန်တော်အသက်တာမှာတခါတလေခံစားတယ်လဲဆိုတဲ့အခါမှာဖျားသခင်ကာကွယ်မှုအပြင်ဖျားသခင်အလိုတော်အပြင်ကျွန်တော်ရောက်သွားတဲ့အခါမှာချိန်ချင်းခံပြီးသားလောကမှာအသက်ရှင်သောကြောင့်ထိုအရာတွေရဲ့တကိုးကကျွန်တော်ရဲ့အသက်တာမှာခံစားရတာဖြစ်တယ်နော်ကျမတို့တွေဒီဖယားသခင်နိုင်ငံတော်သားသမီးတွေဖြစ်တယ်နိုင်ငံတော်သားသမီးတွေဖြစ်တယ်ဖယားသခင်ရဲ့ဥယျာဉ်တော်မှာဖယားသခင်ရဲ့နိုင်ငံတော်မှာဖယားသခင် business မှာပါဝင်ပြီးတော့မှလှုပ်ဆောင်ရမယ်သူများဖြစ်တယ်ဘာကြောင့်လဲဆိုတော့ထိုကဲ့သို့ဖြစ်ဖို့လို့ငါဖယားသခင်ကသင်ကိုရွေးနှုတ်ကယ်တင်ပြီးသားဖြစ်တယ်အာမင်ဒီနေ့မှာကျွန်တော် Kingdom Principle နဲ့ပတ်သက်ပြီးတော့မှဒီတစ်ပတ်မှာကျွန်တော်တို့အဦးတီးနဲ့ပတ်သက်ပြီးတော့မှဆင်ခြင်သွားမယ်လာမယ့်ပတ်မှာ10ဘုဒ္ဓဘုနဲ့ပတ်သက်ပြီးတော့မှဆင်ခြင်သွားမယ်နောက်တစ်ပတ်မှာဘုရားသခင်လိုတော်ရှိရင်ကျွန်တော်တို့ဆက်ပြီးတော့မှပေးကမ်းခြင်းနဲ့ပတ်သက်တဲ့ဥစ္စာတစ်ခုပြီးတစ်ခု serious အနေနဲ့ကျွန်တော်တို့ဆင်ခြင်သွားဖို့ဖြစ်ပါတယ်လို့เนาะအားလုံးတည်ပြီးသားယဉ်နီးပြီးသားဖြစ်တဲ့ Kingdom Principle เนาะအဲ့ဒါကသင်ရွေးချယ်မချယ်သင်ယုံမယုံလှုပ်ချင်းမချင်းအဲ့ဒါဖယားသခင်နိယမဖြစ်တယ်ဖယားသခင်ရဲ့ principle လို့ပြောတဲ့အခါမှာကောင်းကင်နိုင်ငံတော်ရဲ့ဥပဒေသဖြစ်တယ်စီးမြင်စည်းကမ်းဖြစ်တယ်လှုပ်ထုံးလုပ်နည်းဖြစ်တယ်ကျွန်တော် United States of America မှာဒီ US နိုင်ငံမှာကျွန်တော်အသက်ရှင်လာတဲ့အခါမှာနေထိုင်လာတဲ့အခါမှာယုံမယုံလက်ခံမခံအမေရိကန်နိုင်ငံရဲ့ဥပဒေသအောက်မှာဥပဒေဘောင်ထဲမှာအသက်ရှင်ရတာဖြစ်တယ်နော်60ကျော်မမောင်းရဆိုတဲ့နေရာမှာ90လောက်သွားမောင်းရင်အဖမ်းခံမှာသိကြတယ်နော်ဆိုတော့အဲ့ဒီနိယမဥပဒေသလေးတွေရှိတယ်ကျွန်တော် Kingdom Principle နဲ့ပတ်သက်လာတဲ့အခါမှာဖယားသခင်ရဲ့နိယမရှိထားပြီးသားငါတို့ကမြန်မာပြည်မှာမလုပ်ခဲလို့ငါတို့ကမြန်မာပြည်မှာသဘောမပေါက်ခဲလို့ငါတို့မြန်မာပြည်မှာသခါမှမလုပ်ခဲလို့မဆိုင်ဘူး Kingdom Principle is for all the believers Kingdom Principle ဆိုတဲ့ဖယားသခင်နိုင်ငံတော်ရဲ့ဥပဒေသကယုံကြည်သူတိုင်းအတွက်ဖြစ်တယ်အသင်းတော်နဲ့လည်းမဆိုင်ဘူးဂိုင်းကနာနဲ့လည်းမဆိုင်ဘူးလူမျိုးနဲ့လည်းမဆိုင်ဘူးခရစ်တော်ကိုမိမိအသက်သခင်ကယ်တင်ရှင်ဖြစ်ယုံကြည်သက်ဝင်လက်ခံသောဖယားသားသမီးတိုင်းအတွက်ဖယားသခင်ကအသက်ရှင်ရမယ်နိယမကိုကျမ်းစာထဲမှာပေးထားပြီးသားဖြစ်တယ်ဟာလေလုယာအဲ့ဒါကိုနားလေသဘောပေါက်လာတဲ့အခါမှာအဲ့ဒီတိုင်းအသက်ရှင်လာတဲ့အခါမှာဖယားသခင်ကသူ့ရဲ့ဘောင်ထဲမှာအသက်ရှင်ပြီးတော့မှသူ့ရဲ့နိယမတိုင်းအသက်ရှင်တဲ့အခါမှာတချို့တော့ရတယ်ဆိုရင်တောင်းစရာတော့မလိုဘဲနဲ့ဖယားသခင်ကပေးထားပြီးသားဖြစ်တယ်အာမင်တခါတလေကျွန်တော်တို့ကအဲ့ဒီဘောင်ပြင်မှာနေပြီးတော့ဖယားသခင်အဲ့ဒါလုပ်ပေးပါဟိုဟာလုပ်ပေးပါဆိုတဲ့အခါမှာဖယားသခင်နေအောင်အဲ့မှာငါနိယမချထားပြီးပြီ manual ငါပေးထားပြီးပြီအဲ့ဒီ manual တိုင်းလိုက်လုပ်ပါအောင်အဲ့ဒါပြီးရင်တောင်းစရာတော့မလို့ငါသမီးမင်းတို့ငါအကုန်လုံးပြင်ဆင်ထားပြီးသားဖြစ်တယ်လို့ပြောတော့ရတယ်များစွာရှိတယ်နားလည်ဖို့ရောက်တိုင်းဘုရားရှင်စကားပြောပါစေကျွန်တော်ဒီမှာနှစ်တိုင်းလိုအခုပုံမှန်သင်ပေးတယ်เนาะသင်ပေးတယ်မိသားစုများတေချာနားထောင်ပါကျွန်တော်ကတော့နှစ်တိုင်းတစ်ပြေးပြေးပို့ရဲရင်လာတယ်တေချာနားထောင်ပါသင်တို့အတွက်ကျွန်တော်ကောင်းကြီးဖွင့်ပေးတာပါသင်တို့အတွက်အနာဂတ်အတွက်သားစင်မြေအတွက်တေချာကျွန်တော်သင်တို့အတွက်လမ်းဖွင့်ပေးတာပါအာမင်
အဲ့ဒါကြောင့်ဒီဟာလေးတွေကိုနားလေသဘောပေါက်ဖို့အမှန်တမ်းမှရေးကြည့်ပါတယ်လို့နော်ကျွန်တော်တို့တုတ်တန်ချမ်းကိုဆင်ခြင်တဲ့အခါမှာအငယ်9နဲ့6ထဲမှာထာဝရဘုရားကိုကြောက်ရွံ့ပြီးတော့မှကိုညံကိုမြင်ပြုပဲဘုရားသခင်ကိုကြောက်ရွံ့ပါဆိုတဲ့ဥစ္စာကျွန်တော်တော်တော်များများကသဘောပေါက်ကြတယ်မဟုတ်တယ်ဟုတ်အဲ့ဒါကိုတော်တော်များများကနားလည်ကြတယ်အဲ့ဒါတော်တော်များများခုတ်လို့ကြတယ်ဒါပေမဲ့ဘာကိုကြောက်ရွံ့ပြီးတော့မှဘာကိုညံကိုမပြုရမလဲလို့တောက်လျှောက်ဆက်ပြီးတော့မှလိတ်လာတဲ့အခါမှာအငယ်30လောက်ရောက်လာတဲ့အခါမှာအငယ်9နဲ့30လောက်ရောက်လာတဲ့အခါမှာအဦးသီးတွေဖယားသခင်ဥစ္စာတော်တွေကိုဖယားသခင်ကိုပြန်ပေးခြင်းကတကယ်တော့ဖယားသခင်ကိုကြောက်ရွံ့ခြင်းဖြစ်တယ်လို့ပြောတာဖယားသခင်ကပေးထားတဲ့စေဖို့ကနေပြီးတော့မှတဘို့ကိုသူ့ကိုပြန်ပေးတာကိုးဖို့ကိုဖယားသခင်ကျွန်တော်ကိုလွတ်လာအသုံးပြုခွင့်ပေးတယ်ဖယားသခင်ပြောတာကငါဥစ္စာဖြစ်တဲ့တဘို့ထဲမှာငါ့ကိုပြန်ပေးလဲကျန်တဲ့ကိုးဖို့ကိုငါကာကွယ်ပေးမယ်ငါကောင်းချီးပေးမယ်ရှန်ထွက်စေမယ်ဆိုတဲ့ဥစ္စာကိုယုံကြည်တော်များမဟုတ်ဘူးအဲ့ဒီစေဖို့လုံးမှကိုယ့်အနေကိုစီမံခြင်းနဲ့ဖွဲ့တယ်ရှိတယ်သင်စီမံတာနဲ့ဘုရားသခင်စီမံတာပို့ပြီးဘယ်ဟာကပို့ပြီးတော့မှကောင်းချီးဖြစ်မလဲဘုရားသခင်စီမံပေးတာပို့ကောင်းချီးဖြစ်တာဖြစ်တယ်သင်ကသူ့ဥစ္စာဖြစ်တဲ့ဥစ္စာကိုပြန်မပေးတဲ့အခါမှာဘုရားသခင်ကျန်တဲ့ကိုးဖို့ကိုကောင်းချီးပေးလို့မရတော့ဘူးစီမံပေးလို့မရဘူးကာကွယ်ပေးလို့မရတော့အဲ့ဒီသဘောကိုနားလေသဘောပေါက်ဖို့အရေးကြီးတာဖြစ်တယ်ကျွန်တော်တရားဟောရာကျမ်းခန်းကြီး18အငယ်4နဲ့5ကိုထိုးပေးပါတရားဟောရာကျမ်းခန်းကြီး18အငယ်4နဲ့5ကိုထိုးပေးပါအားလုံးတရားဟောရာကျမ်းအခန်းကြီး18ငယ်4နဲ့5နော်โอเคအားလုံးဖတ်ရအောင်တင်းတဲ့တော့ဦးသိန်းသောစပါစပြည့်ရည်စီတိုးမွေးကို၎င်းလူရမည်အကြောင်းမူကားသူမဆ၍သားစင်မြေဆက်တို့သည်ထာဝရဘုရားအခွင့်နှင့်အမှုတော်ကိုအစဉ်ဆောင်ရွက်စေခြင်းကသင်ဘုရားသခင်ထာဝရဘုရားသည်သင်အမျိုးအနွယ်အပေါင်းတို့တွင်သူတို့ကိုရွေးကောက်တော်မူပြီးပြီးရင်လည်း Exodus ထွက်မြောက်ရာခန်းကြီး73စနစ်ကနေ73ကိုပြန်ထိုးပေးပါထွက်မြောက်ရာ73စနစ်နဲ့73ကိုအားလုံးပြန်ဖတ်ရအောင်အားလုံးဖတ်ရအောင်တင်းတဲ့တော့တင်တို့၌အူးဖွာသောသားအပေါင်းတို့နှင့်တင်တို့၌ရှိသောတရိษံတို့၏သားဥအပေါင်းတို့ကိုထာဝရဘုရားအဖို့အတိအချာခွဲထားရကြမည်အထီးရှိသမျှတို့သည်ထာဝရဘုရား၏ဥစ္စာဖြစ်ကြ၏မိမ၌အူးဖွာသောမိတငယ်ကိုတိုးတငယ်နှင့်ရွေးရမည်မရွေးလိုလျင်မိတငယ်လည်းပင်ကိုချိုးရမည်လူသားတို့တွင်သားဥပေါင်းတို့ကိုရွေးရမည်နေအောင်မရွေးလိုလျင်ကနေဖတ်ရအောင်မရွေးလိုလျင်မိတငယ်လည်းပင်ကိုချိုးရမည်အဲ့ဒီငယ်ရှင်းပြခြင်းတယ်ငယ်ရှင်းပြခြင်းတယ်ကျွန်တော်ပြီးခဲ့တဲ့ပတ်မှာလည်းပြောပြီးခုနလည်းပြောပြီးပြီကျွန်တော်တို့နေထိုင်တဲ့ကဘာကြီးကအလိုလိုနဲ့ it's already under curse ကျင်းချင်းအောက်မှာရှိပြီးသောကဘာဖြစ်တယ်တင်ထတ်ကျင်းစရာလည်းမလိုဘူးနတ်ဆိုးတွေကထတ်ကျင်းစရာလည်းမလိုဘူး Adamic sin ကြောင့်အာရနဲ့အေဝါရဲ့အဖြစ်ကြောင့်ကျွန်တော်တို့ကဘာ၃မျိုးကကျင်းချင်းအောက်မှာရှိပြီးသားဖြစ်တယ်ဖယားသခင်ပြောတာကငါရဲ့ဥပဒေသားအတိုင်းအသက်မရှင်ဘူးဆိုရင်ငါထတ်ကျင်းစရာတော့မလိုဘူးမင်းတို့ကကျင်းချင်းအောက်မှာနေပြီးသားဖြစ်တော့ငါမကာကွယ်ဘူးဆိုရင်ပြောချင်တာကသူ့ဥစ္စာကိုမပေးဘူးဆိုရင်လေဘင်းကိုချိုးရမယ်လို့ပြောတာကအလိုလိုနဲ့သူ့နီးလန်းနဲ့သူပျောက်သွားမယ်သူ့နီးလန်းနဲ့ကိုချိုးပဲ့မယ်သူ့နီးလန်းကိုထွက်သွားမယ်သူ့နီးလန်းနဲ့သူသွားရလမ်းကိုသူရှိပြီးသားဖြစ်တယ်အဲ့ဒါကိုပြောတာဖြစ်တယ်အဲ့ဒါကြောင့်မိသားစုများအားလုံးကျေးဇူးပြု listen to me သေချာနားထောင်စေခြင်းနဲ့ကျွန်တော်တို့ကိုးစားယုံကြည်ခြင်းနဲ့နော်ယုံကြည်ကိုးစားခြင်းနဲ့နာခံခြင်းကအမြဲတမ်းဒွန်တွဲရတာဖြစ်တယ်ကျွန်တော်ကျေးဇူးလိုက်ဆိုစေခြင်းနဲ့ယုံကြည်ကိုးစားခြင်းနဲ့နာခံခြင်းအမြဲဒွန်တွဲရသည်ကိုးစားတဲ့ယုံကြည်တယ်ပြောပြီးတော့နာမခံရင်တကယ်တော့အဲ့ဒါကယုံကြည်ကိုးစားတာမဟုတ်ယုံကြည်ကိုးစားခြင်းနဲ့နာခံခြင်းကအမြဲတမ်းဒွန်တွဲရတယ်အဲ့ဒါကြောင့်ခုနသုတ်တန်ခန်းကြီး3အငယ်9ထဲမှာကိုညံကိုမပြုနဲ့ထာဝရဘုရားကိုမျက်မှောက်ပြုပါဒုစရိုက်ကိုမပြုနဲ့9နဲ့10ထဲမှာဘာအားဖြင့်လဲဆိုတာရှိတယ်ဘာအားဖြင့်လဲ
อูตีเดอาเพียงเลยพยาตะเคียงโกยงจีโกสายาราเพียงเลยโกกาโอมโหบุงาย first paycheck โองายโอเดียกูเปย์ไล่ส่วนบิลมาเล่าได้เนี่ยหัวมาเล่าได้เนี่ยสุดท้ายข้ามากูอันนี้กู manage เล่าไล่ได้เนี่ยกังอันนี้งาเบ้ manage เล่าไล่เมล์พยาที่เขาจะรถเต็บย่อได้เนี่ยดูเพียงเลยนับที่เนาะเช็ดให้มาตัวยาเอานับที่ first fruit is your covenant with God เตียอูตีดีพยาตะเคียงเนี่ยเตียเนี่ยงวยเจเนี่ยปัดเดข้ามาปริญญาผิดเลยเปรียบย่อไหมในเลขชุดเด first fruit is your covenant with God อูตีเดกาเซบุตรบุญเนี่ยปัดเดปิดมาลาไม่ปัจจัยย่อไหมเนาะอูตีเดกาพยาตะเคียนเนี่ยตีเนี่ยจาเดกาปริญญาผิดเลยงวยเจเนี่ยปัดเดพยาตะเคียนกากวยบุอโลงาพยาตะเคียนเย่ปริญญาผิดเลยสุราโกอาลงโกน่าเลสิเจเน่น่าเลสิเจเน่จนเราโยชูมาสักขันยิชาวยอชูมาสักขันยูชาวอันเงี้ยเสกของกันเนี่ยเสกกูโทเบบาอะไรตะคูบิตะคูพยาเอาดีนี่ก็รอนัดเช็ดเบจเนาะต้นเต็มเบบาเมลเนาะต้นเต็มเบจเนาะเราเช็ดเป้าหมายสวาชีเดอเชนจังจะรอนัดเช็ดเลเบต้นเต็มเบมาเช็ดเดอูดีดีเตนเนี่ยพยาตะเคียนเนี่ยจาเดกางวยเจเนี่ยปัดเดคาวันเนนเช็ดเดปริญญาเช็ดเดสุดอาลงกูน่าเลเซจนาเช็ดเดจนเราลงแค่ได้เชื่อมาแล้วตะขาบย่อบีอ๋อมีโฮมิตาสุกามเบลดีมเดียวเลยมาเปบูအခုချင်းเนี่ยအတူတူပဲအခုတူမဲ့ဒါပေမဲ့ရေရှည်မှာလုံးဝမတူရဘူးအားလုံးကိုတော့အာမခံရတယ်ဘာကြောင့်လဲဆိုတော့ဖယားသခင်ကပရိညင်နဲ့လှုပ်လို့တော့ဖယားသခင်ဖြစ်တယ်ပရိညင်နဲ့လှုပ်လို့တော့ဖယားသခင်ဖြစ်တယ်အားလုံးဖတ်ရအောင်သတ္တမအချိန်တွင်ဇစ်ပရောဟိတ်တို့သည်တဘိုးမုတ်တော့အခါယောရှုကကြွေးကြော်ကြလော့ထာဝရဘုရားသည်သင်တို့အားမြို့ကိုပေးတော်မူမည်မြို့နှင့်တကွမြို့၌ရှိသမျှတို့ကိုကျိန်၍ထာဝရဘုရားအာရမည် hold on မြို့နှင့်တကွဖတ်ရအောင်မြို့၌ရှိသမျှတို့ကိုကျိန်၍ထာဝရဘုရား၌အာရမည်ဘယ်သူနာမအာရမှာလဲဘယ်သူနာမအာရမှာလဲထာဝရဘုရား၌အာရမည်တို့ရာတွင်ပြည်တစားရာခတ်သည်ငါတို့စေလို့တော့တမန်တို့ကိုဝတ်ထားသောကြောင့်သူနှင့်တကွာသူ၏အိမ်၌ရှိသမျှအားအသက်ချမ်းသာပေးရမည်သင်တို့သည်ကျိန်အပ်သောအရာကိုတတိနှင့်ရှောင်ကြလော့ဘာလဲကျိန်အပ်သောအရာကိုတတိနှင့်ရှောင်ကြလော့သို့မဟုတ်ထိုအရာကိုသိမ်းယူလျင်မိမိတို့ကို၎င်းဣသရေလတပ်ကို၎င်းအကျိန်ခံစေ၍နောက်ရှက်မီကိုစိုးရိမ်เสียရှိ၏ဆက်ဖတ်မယ်အဲ့လောက်ပဲလားစက်ကိုဖတ်မယ်ရွှေငွေကို၎င်းကျေးဝါဒစာတန်တစာရှိသမျှတို့ကို၎င်းထာဝရဘုရားအဖို့တန့်ရှင်းစေ၍ဘန္တာတော်ထဲသို့သွင်းရကြမည်ဟုလူများတို့အားယောရှုသည်မာလေ၏ကဲဒီမှာကြည့်ရှင်းပြပေးမယ်ကျွန်တော်ဒီမှာတစ်ခါပြောပြီးပြီထင်တယ်နော်ဖယားသခင်ကသူ့ရဲ့လူမျိုးတော်စုကိုဂတိတော်နိုင်ငံစပြီးတော့မှပေးလာတဲ့အခါမှာပထမဆုံးသူတို့သိမ်းပိုက်တဲ့မြို့ကဘာမြို့လဲဂျေရီခေါမြို့ဖြစ်တဲ့ဂျေရီခေါမြို့ပြောရအောင်အဲ့ဒီပြီးတဲ့အခါမှာမြို့ပေါင်းရာပေါင်းများစွာသူတို့ဆက်ပြီးတော့မှသိမ်းပိုက်တာဖြစ်တယ်ဂျေရီခေါမြို့ကသူတို့ပထမဆုံးသိမ်းပိုက်သောမြို့ဖြစ်သောကြောင့်ဖယားသခင်ကအဲ့ဒီဂျေရီခေါမြို့မှာရှိတဲ့ရွှေငွေကြေးဝါဒစာတန်တစာပိုင်ဆိုင်မှုအလုံးကိုဘယ်ကိုတွင်းဖို့ပြောလဲဘန္တာတော်ထဲတို့ပြောရအောင်ဘန္တာတော်ထဲတို့ဖယားသခင်ရဲ့ပိုင်ဆိုင်မှုထဲမှာယူဆောင်လာဖို့ဘုရားသခင်မှာထားတာဖြစ်တယ်ဂျေရီခေါမြို့ပြီးတော့မှအာဣမြို့သိမ်းပိုက်တယ်ပြီးရင်မြို့ပေါင်းရာနဲ့ချီသိမ်းပိုက်တယ်ဘုရားသခင်ထပ်တောင်းလားမတောင်းတော့ဘာကြောင့်လဲဂတိတော်နိုင်ငံဝင်တဲ့အခါမှာဂျေရီခေါမြို့ဒီနံပါတ်1ပထမဆုံးမြို့ဖြစ်သောကြောင့်ဘုရားသခင်အဦးသည့်အနေနဲ့လက်ခံပေးသောကြောင့်ဖြစ်တယ်အဲ့ဒါကြောင့်အဲ့ဒီမြို့မှာရှိတဲ့တဆုံတစ်ခုသောအရာကိုယူမိတယ်ဆိုရင်တဲ့ကျမ်းစာကဘာပြောလဲဆိုကျိန်အပ်သောအရာဖြစ်တယ်တဲ့ပြောရအောင်ကျိန်အပ်သောအရာဖြစ်တယ်ဒီနေ့ယုံကြည်သူတော်များကဒီမှာကျွန်တော်လဲခဏကျွန်တော်သင်ပေးတယ်တချို့တွေကငါတို့ကအိမ်ဘက်မှာမပေးဘူးငါတို့ကဒီဟာကိုမလုပ်ဘူးဆိုတဲ့ပုံစံနဲ့ယနေ့ချိန်ထိအဲ့ဒါကိုမယုံချင်ဘဲနဲ့ကိုယ့်ဟာနဲ့ကိုယ်အဲ့ဒါကို manage လုပ်ချင်တဲ့အဖွဲ့တွေရှိတယ်ယုံကြည်သူများမေတ္တာနဲ့တွင်တင်ပေးတာပါသင်တို့ရဲ့အနာဂတ်သားစင်မြေဆက်အတွက်ငွေကြေး freedom အတွက်ငွေကြေးလွတ်မြောက်မှုအတွက်တွင်တင်ပေးတာပါ you better believe it and you better do it
ယုံကြည်ပြီးတော့မှအသက်တာမှာလက်တွေ့လှုပ်ဆောင်တယ်ဆိုရင်ဖယားသခင်ဒီပရိညင်နဲ့အလုပ်လုပ်တော့ဖယားသခင်ဖြစ်တော့ကြောင့်တင်းရဲ့အသက်တာ၌အကျိုးမယုတ်စေဘဲနဲ့တာ၍များစွာကောင်းချီးပေးခြင်းတော့ဖယားသခင်ဖြစ်တယ်ဟာလေလုယာဟာလေလုယာအဲ့ဒါကြောင့်ဂျေရီခေါမြို့ရဲ့အရာတွေအားလုံးတကူတကတောင်းတယ်ဆိုတာကအဲ့ဒါဒီ the first ပထမဆုံးသောအရာဖြစ်တယ်အဦးသီးဖြစ်တယ်ဖယားသခင်ရဲ့ပိုင်ဆိုင်သောအရာဖြစ်သောကြောင့်ဖယားသခင်ကပြန်တောင်းတာဖြစ်တယ်အဲ့ဒါကြောင့်ပြောတာ first fruit is your covenant with God ယောရှုကအဲ့ဒါကိုပြောတယ်ဒါပေမဲ့အားလုံးသိတဲ့အတိုင်းပဲအာခံဆိုတဲ့ပုဂ္ဂိုလ်ကအဲ့ဒါကိုသွားဝတ်ထားတဲ့အခါမှာနောက်အာအေမြို့ဆိုတဲ့မြို့သေးသေးလေးတိမ့်ပိုက်တာလည်းမနိုင်တော့ရှုံးသွားတယ်သင်ရဲ့ဝင်ငွေတွေကိုလေကိုယ့်ဟာနဲ့ကိုစ조사ပြီးကာကွယ်တာတဲ့ဖယားသခင်ကာကွယ်ပင်ပို့လုံးချုံတယ်အာမင်တချို့တွေကပရမနှစ်ဦးမှာပေးရတဲ့ဥစ္စာနှမျောပြီးတော့မှမပေးတော့တနေ့လုံးမှာဒုက္ခရောက်တဲ့အခါပြောတဲ့အခါမှာဖယားသခင်ချိန်တယ်လို့ပြောချင်တာမဟုတ်ကျွန်တော်ဒီလောကက under curse လောကကဘာကြီးကချိန်ချင်းအောက်မှာရှိပြီးသားတင်ထပ်ချိန်စရာမလိုဘူးစာရန်ထပ်ပြီးတော့သင်ကိုချိန်လာစရာမလိုချိန်ချင်းအောက်မှာရှိပြီးသားမလို့ဖယားသခင်မကာကွယ်ဘူးဆိုရင်အလိုလိုနဲ့ we are in the midst အဲ့ဒါနားလည်ဖို့အရေးကြီးတာဖြစ်တယ်အာမင်အဲ့ဒါကြောင့်ပရိညင်ချိုးဖောက်တာမဟုတ်ဘဲနဲ့ပရိညင်နဲ့အသက်ရှင်တဲ့အခါမှာအသက်တာမှာများစွာသောရေတွက်လို့မရသောကောင်းချီးတွေကိုဘုရားသခင်ပေးချင်တာဖြစ်တယ်ဆိုတာကိုအားလုံးနားလည်စေချင်တယ်ဒုတိယ point ကိုသွားမယ်အဲ့ဒါနဲ့ကျွန်တော်ဆုံးသတ်ပါမယ်လို့နော်ဒုတိယ point ကကျွန်တော်တို့Deuteronomy တရားဟောရာကျမ်း18 4နဲ့5ကိုထိုးထားပေးပါအဲ့ဒါကဘာလဲဆိုတော့ first fruit is test of your faith and obedience အဦးသီးဆိုတာကလေပရိညင်လဲဖြစ်တယ်ဖယားသခင်နဲ့သင်တဲ့ကြားတဲ့ကပရိညင်လဲဟုတ်တယ်လို့ပြီးရင်ဒုတိယအချက်မှာအဦးသီးဆိုတာကသင်ရဲ့ယုံကြည်ခြင်းနဲ့နာခံခြင်းကိုလဲစမ်းသပ်တော့ရဖြစ်တယ်ကျွန်တော်တော့လိုက်ဆိုစေချင်တယ်အဦးသီးသည်ယုံကြည်ခြင်းနဲ့နာခံခြင်းကိုစမ်းသပ်တော့ရဖြစ်သည်Deuteronomy တရားဟောရာကျမ်း4နဲ့5ကိုအားလုံးဖတ်ရအောင်တင်းတဲ့တော့အဦးသိန်းသောစပါစပြည့်ရည်စီတိုးမွေးကို၎င်းလူရမည်အကြောင်းမူကားသူမစ၍သားစင်မြေဆက်တို့သည်ထာဝရဘုရားအခွင့်နဲ့အမှုတော်ကိုအစဉ်ဆောင်ရွက်စေခြင်းကသင်ဘုရားသခင်ထာဝရဘုရားသည်သင်အမျိုးအနွယ်အပေါင်းတို့အတွက်သူတို့ကိုရွေးကောက်တော်မူပြီးအငယ်၄ထဲမှာအဦးသိန်းသောအရာအားလုံးကဘယ်တို့စားလဲဖယားဥစ္စာဖြစ်တယ်တော်များကအဲ့ဒါသဘောပေါက်ပြီးတော့နှစ်တိုင်းမှာဖြစ်ဖြစ်အလုပ်ငန်းသစ်တွေရတာဖြစ်ဖြစ်တစ်ခုသောအရာတစ်ခုဆိုရင်အမြဲတမ်းလှုပ်ထားရှိတာကျွန်တော်သင်းတော်ထဲမှာမြင်တယ်နော်တချို့လှုပ်ပြီးတော့သူတွေအတွက်သင်တို့အတွက်အဲ့ဒါခွန်အားပေးတဲ့အနေနဲ့ကျွန်တော်ဒီဟာကိုယူဆောင်လာတာဖြစ်တယ်မလှုပ်သေးတဲ့သဘောမပေါက်သေးတဲ့သူတွေအတွက်သင်တို့အတွက်ကောင်းချီးမင်္ဂလာကိုကျွန်တော်ဖွင့်ပေးနေတာဖြစ်တယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့အသင်းတော် GMCC မိသားစုများကကျွန်တော်ပြောရတာကဒီအမေရိကနိုင်ငံမှာတဖြည်းဖြည်းနဲ့ကျွန်တော်စံအနေနဲ့ပေးကမ်းခြင်းမှာ mission လုပ်ခြင်းမှာလှုပ်ဆောင်ခြင်းမှာဖယားသခင်ကောင်းချီးပေးမဲ့အသင်းတော်ဖြစ်တယ်အာမင်ဒါမဲ့သင်ငွေကြေးမှာရှံထွက်ကောင်းချီးရဖို့လုံးကဖယားသခင်ရဲ့ principle နိယာမတိုင်းအသက်အရင်နံပါတ်1အရင်အသက်ရှင်တတ်ဖို့ရေးချတာဖြစ်တယ်အာမင်ဖယားသခင်ရဲ့နိယာမနဲ့ principle လိုက်တဲ့အသက်မရှင်တတ်ဘူးဆိုရင်ဘလောက်ပဲတောင်းဖယားသခင်ကငါရဲ့ manual book ကိုပြန်လက်ငါသမီးငါသားအဲ့လိုပြန်ပြောမှာဖြစ်တယ်ပြီးရင်ကျွန်တော်တို့ဓမ္မရာဆိုရင်တတိယစာဆောင်ခန်းကြီး7ခွန်ဓမ္မရာဆိုရင်တတိယစာဆောင်ခန်းကြီး7ခွန်အငယ်1ကနေပြီးတော့မှ16ကိုထိုးပေးပါအဲ့ဒါလေးဆင်ခြင်ပြီးတော့မှဒီနေ့ဒုတိယချက်နဲ့ပဲကျွန်တော်ဆုံးသတ်မှာဖြစ်တယ်ဓမ္မရာဆိုရင်တတိယစာဆောင်ခန်းကြီး7ခွန်အငယ်1ကနေ6အမှဘု து အကြောင်းတွေ့ရတယ်လဲဆိုတော့အေလိယနဲ့ဇာရတမြို့ကမုတ်ဆိုးမအကြောင်းကျွန်တော်တွေ့ရမှာဖြစ်တယ်ဂိလပီတိရှဘိမြို့သားအေလိယကငါကိုးကွယ်သောဣသေလမြို့ဘုရားသခင်ထာဝရဘုရားအသက်ရှင်တော်မူသည့်အတိုင်းငါအခွင့်မရှိပဲเนาะအင်တန်ကာလပတ်လုံးမိုးမရွာနေမကြရဟုအာဟမင်းကမွတ်ဆို၏เนาะအဲ့ဒါပြီးတဲ့အခါမှာတောက်လျှောက်ဖတ်သွားရင်အားလုံးမဖတ်တော့ဘဲနဲ့ဟိုပဲထိုးပေးပါအငယ်30ကနေဖတ်ရအောင်အငယ်30ကနေပြီးတော့မှ16ကိုဖတ်ရအောင်
ညနေနဲ့ရှေ့ပြီးမယ်အားလုံးကိုနားလည်စေချင်တယ်အဲ့ဒါဆင်ခြင်ပြီးတဲ့အခါမှာဆုံးသက်ရအောင်အားလုံးအတွက်ကောင်းချီးဖြစ်ဖို့ကျွန်တော်လုံးဝမျှော်လင့်တာဖြစ်တယ်အငယ်30ကနေပြီးတော့မှ16ထိအားလုံးဖတ်မယ်အားလုံးဖတ်ရအောင်အေလိယသည်ထ၍ဇရတမြို့သို့သွား၏မြို့တကားသို့ရောက်သောအခါမုတ်ဆိုးမသည်ထင်းခွေလျက်ရှိ၏အေလိယကငါတောက်เสียရေနှဲငယ်ကိုခွက်နဲ့ယူခဲ့ပါလော့ဟု၍ဆို၏မိန်းမသည်ရေကိုယူခြင်းငါသွားစဉ်တွင်တဖန်ဟိ၍မုတ်တစ်ဖက်ကိုလည်းတင့်လက်၌ယူခဲ့ပါလော့ဟုဆိုပြန်လျင်မိမကသင်ဘုရားသခင်ထာဝရဘုရားအသက်ရှင်တော်မူသည့်အတိုင်းမုတ်ပြားတပြားမြမရှိအိုးထဲမှာမုတ်ညက်တလက်သစုပ်ဘူး၌စီနေငယ်သာရှိ၏ကျမနှင့်သားငယ်ဖို့ဖုတ်၍စားလိုသောငါ၎င်းစားပြီးမှသေလိုသောငါ၎င်းထင်းစနှစ်ခုကိုယခုခွေပါဤဟုပြန်ပြော၏အေလိယကလည်းမစိုးရိမ်နှင့်သင်ဆိုသည့်အတိုင်းသွား၍ပြုလော့တို့ရာတွင်ငါအဖို့မုတ်ပြားငယ်တပြားကိုအရင်လှုပ်၍ယူခဲ့လော့နောက်မှသင်နှင့်သင်သားငယ်ဖို့လှုပ်လော့ဣသရေလမျိုး၏ဘုရားသခင်ထာဝရဘုရားမိန့်တော်မူသည်ကထာဝရဘုရားသည်မြေပေါ်မှာမိုးရွာစေတော်မမူမီတိုင်အောင်အိုး၌ရှိသောမုန်ညက်မကုံဘူး၌ရှိသောစီမရော့ရဟုမိန့်တော်မူကြောင်းကိုစင့်ဆို၏ထိုမုတ်ဆိုးမသည်တွား၍အေလိယစကားအတိုင်းပြုသဖြင့်အေလိယနှင့်တကွကိုယ်တိုင်မှစ၍အိမ်သားတို့သည်အင်တန်ကာလပတ်လုံးစားရကြ၏ထာဝရဘုရားသည်အေလိယအားဖြင့်မိန့်တော်မူသောစကားအတိုင်းအိုး၌ရှိသောမုန်ညက်မကုံဘူး၌ရှိသောစီမရော့Okay, အဲ့လောက်ဆိုရပြီနော် First fruit is test of your faith and obedience အဦးသီးဆိုတာကသင်ရဲ့ယုံကြည်ခြင်းနဲ့နာခံခြင်းကိုစမ်းသပ်တော်ရာဖြစ်တယ်ဒီမှာအားလုံးကိုဆင်ခြင်စေခြင်းတယ်တော်တော်များများကဒီမှာကြည့်တော်တော်များများကဒီအဦးသီးတို့ဆယ်ဖို့တဘို့တို့ပေးကမ်းခြင်းတို့ဟောတဲ့အခါမှာတွန်တင်တဲ့အခါမှာအသင်းတော်တော်များများမှာကျွန်တော်ပြောရဲတယ်တင်းအုပ်ဆရာတဲ့မတွန်တိတ်ပြီးတော့မှမပြောရဲဘူးမတွန်တင်ရောဘာကြောင့်လဲဆိုတော့သူတို့အတွက်ဟောတယ်ထင်ကြမှာဆိုလို့ဒီမှာကတော့ကျွန်တော်တောက်လျှောက်တွန်တင်လာတာအခု4-5နှစ်ရှိပြီနော်နှစ်တိုင်းလို့ကျွန်တော်တွန်တင်ပေးတာတချို့ကကောင်းကြီးဖြစ်သွားတယ်တချို့ကလက်တွေးလို့တယ်တကယ်ပဲအသက်တာမှာငွေကြေးကောင်းကြီးထူးခြားသွားတာဖြစ်တယ်အားလုံးကိုနားလည်စေချင်တယ်ဆရာတွေအတွက်ပဲဟောတာလားသင်တို့အတွက်ဟောသလားဆိုတော့ဒီမှာကြည့်နော်ဒီကျမ်းချက်ကိုကြည့်လိုက်ကျွန်တော်ကိုဖြေပေးဇာရတမြို့ကမုတ်ဆိုးမကအေလိယကိုကျွေးလို့အေလိယက3နှစ်နဲ့6လလုံးမိုးခေါင်ရေရှားကာလမှာအသက်ရှင်ရတာလားအေလိယရောက်သွားသောကြောင့်ဇာရတမြို့ကမုတ်ဆိုးမနဲ့သားအသက်ရှင်ရတာလားအေလိယရောက်သွားပြီးတော့မှအေလိယပြောတဲ့ငါအတွက်အရင်လှုပ်ပါဆိုတဲ့အရာကိုနာခံပြီးတော့မှယုံကြည်ပြီးတော့မှနာခံသောကြောင့်အဲ့ဒီမျိုးကမုတ်ဆိုးမနဲ့သားကဆက်ပြီးတော့မှသက်ဆက်ရတာဖြစ်တယ်အာမင်အာမင်ဒီကနေ့အသင်းတော်တော်များများနဲ့ယုံကြည်သူတော်များများကပြောင်းပြန်ခံယူကြတယ်ငါတို့ကပေးလို့ဆရာတွေကအသက်ရှင်ရတယ်ငါတို့ကလူငွေပေးလို့သူတို့ကရှိရတာဆိုတဲ့ wrong mentality ယုံကြည်သူတော်များများမှာရှိတယ်ကျွန်တော်ပြောပြမယ်သင်ရဲ့အဦးသီးကသင်နဲ့ဖယားနဲ့ဂျားတဲ့ကပရိညင်ဖြစ်တယ်လို့ပထမအချက်မှာကျွန်တော်ပြောပြီးပြီအာမင်လူမျက်နာကိုကြည့်ပြီးတော့မှမပေးနဲ့သင်ရဲ့ပရိညင်ဖြစ်သောကြောင့်သင်ဘက်ကနေပြီးတော့မှသက်စာရှိစွာနဲ့ယုံကြည်ခြင်းနဲ့နာခံခြင်းနဲ့ဆက်ပြီးတော့မှလှုပ်ဆောင်ဖို့ကသင်ရဲ့တာဝန်ဖြစ်တယ်အာမင်ကျွန်တော်မျက်နာကြည့်ပြီးတော့မှပေးရင်ဒီမှာကြည့်ဒီရုပ်ချောတဲ့ပုံကိုကြည့်နော်ကျွန်တော်မျက်နာကြည့်ပြီးတော့မှပေးရင်ကျွန်တော်နဲ့သင်နဲ့မတည့်တဲ့ချိန်ကျသင်မပေးတော့ဘူးသင်ကျွန်တော်ကသင်ရဲ့ကောင်းချီးသင်ရဲ့ငွေချေးပေးတဲ့ကောင်းချီးပေးတဲ့အရှင်လည်းမဟုတ်ဘူးကျွန်တော်ကတစားပလာတက်တဲ့အေလိယလိုပဲတစားပလာတက်တဲ့ပဲဖြစ်တယ်သင်ရဲ့ပေးကမ်းခြင်းကသင်နဲ့ဘုရားကြားတွေကပရိညင်ဖြစ်တယ်ဟာလေလုယာအဲ့ဒါကိုနားလေသဘောပေါက်စေခြင်းနဲ့အာမင်ယုံကြည်တော်တချို့ကမဟုတ်ဘူးအစင်ပြေတဲ့ချိန်ကျရင်ပေးပါစင်မပြေချိန်ကျရင်ဟိုအဝေးကဆရာတွေနားရောက်သွားပြီမဟုတ်ဘူးသင်ရဲ့ပရိညင်ဖြစ်သောကြောင့်ဆရာနဲ့တဲ့မတဲ့အဲ့ဒါသင်ရဲ့ပရိညင်သင်ကလုပ်နေရမှာဖြစ်တယ်အာမင်အဲ့ဒါကသင်ရဲ့ငွေကြေးကောင်းကြီးဖြစ်တယ်ဘာကြောင့်လဲဒီမှာကြည့်အေလိယကိုအဲ့ဒီဇာရတမြို့ကမုတ်ဆိုးကမကလေမကျွေးရင်လေအဲ့ဒီမတိုင်ခင်အေလိယကိုဘယ်သူကျွေးလဲဖယားသခင်ကျွေးတယ်ဖယားသခင်ဘယ်သူ့ကိုအသုံးပြုလဲ
G R go don't be na tu ye paya lu tu ye mu ro sao de go chwe nai do phaya thakhin phit de hallelujah hallelujah era chao wrong mentality de phyo nga ro ga se bo de bo yu la lo nga ro ga pe lo tu ro ga sa ne ya da so de tin ou sia de amu ro sao de go athin the pong san ne judgment lo de mentality de phyo tin no chwe lo sa ne ya da ma ho be ne phaya thakhin di G R go le a thong pi bre Elia go chwe khet do phaya thakhin phit de hallelujah ဒုတိယအချက်မှာကြီးအားကိုအသုံးပြုပြတာဘာကိုအသုံးပြုလဲကောင်းကင်တမန်ကိုဆေလို့ပြီးတော့မှအေလိယကိုကျွေးတော်ဘုရားသခင်ဖြစ်တယ်ဟာလေလုယာဟာလေလုယာဒါမဲ့ဇာရတမြို့ကမုတ်ဆိုးမကသူတို့စားရမယ့်အစာဘုရားသခင်တောင်းတော်အရာကိုပေးတဲ့အခါမှာအေလိယကအဲ့ဒါကြောင့်ဝတာတဲ့သူတို့သားအမိက3နှစ်နဲ့6လလုံးလို့ပို့ပြီးတော့မှရှန်ထွက်ရတာဖြစ်တယ်ဟာလေလုယာအဲ့ဒီနေရာမှာကိုနားလေသဘောပေါက်ရအောင်ရောက်တဲ့ဘုရားရှင်စကားပြောကောင်းချီးပေးပါစေဟာလေလုယာဟာလေလုယာမိသားစုများ James စီအသင်းတော် James မိသားစုများသင်တို့ကိုချစ်တော်ကြောင့်သင်ပေးတာဖြစ်တယ်။တချို့တွေကအခုတည်းကျွန်တော်အဦးသီးကိုသင်ပေးတိုင်းသဘောပေါက်ခြင်းတရားရောမလှုပ်ကြအောင်မလှုပ်ကြအောင်။အော်သူတို့ကလည်းမပေးဘူးလေငိုကလည်းမပေးဘူးလေတင်းအတွက်ပြောတာသူများမိသားစုကိုမပေးတဲ့လူမိသားစုကိုသွားမလုံးနဲ့တင်းဆန်းစမ်းပါဟာလေလုယာ။ဘုရားသခင်အစမ်းခံတော်ဘုရားသခင်ဖြစ်တယ်အာမင်။လာမယ့်ပတ်ကြအိတ်ကိစ္စဆယ်ဖို့တဖို့နဲ့ပတ်သက်တဲ့ဥစ္စာစမ်းတဲ့ဥစ္စာလည်းဆက်ပြီးတော့မှပြောအောင်မယ်အဦးတီလည်းအဲ့လိုမျိုးလုပ်ပါမိသားစုများသင်တို့အတွက်ကောင်းချီးဖြစ်မှာဖြစ်တယ်ဒီမှာကြည့်ကျွန်တော်ဝင်ငါတက်သေးခံပြီးတော့သင်တို့ကိုသင်ပေးတော့အရာလေကျွန်တော်တကယ်ယုံတော့အရာကိုပဲသင်ပေးတယ်ကျွန်တော်တကယ်လက်တွေ့လုပ်တော့အရာကိုပဲသင်ပေးတာဖြစ်တယ်အာမင်ကျွန်တော်ကိုယ်တိုင်အမှုတော်ဆောင်ဆိုပေမဲ့ဒီဟာနဲ့ပတ်သက်ပြီးတော့ဒီ secret နဲ့ပတ်သက်ပြီးတော့မှသဘောပေါက်တာ9နှစ်လား6နှစ်လောက်ပဲရှိသေးတယ်အရင်တုန်းကအသင်းတော်စခါစတော့ကနော်ကျွန်တော်မပေါက်ဘူးကျွန်တော်သဘောမပေါက်တဲ့အတွက်အသင်းတော်စခါစတော့ကျွန်တော်မသွန်သင်ဘူးလွန်ခဲ့တဲ့4 5 6နှစ်မှာကျွန်တော်ကောင်းစွာသဘောပေါက်ပြီးတော့ကျွန်တော်မိသားစုကိုယ်တိုင်လှုပ်လာတဲ့အခါမှာအဲ့ဒါရဲ့ကောင်းကြီးကိုများစွာလက်တွေ့ငွေချင်းမှာအများကြီးလက်တွေ့ခံစားရတဲ့အတွက်ဒီမှာရှိတဲ့ GMCC မိသားစုများလည်းထိုကဲ့သို့ရှိစေခြင်းသောကြောင့်သွန်သင်ပေးတာဖြစ်တယ်အာမင်ဟာလေလုယာဟာလေလုယာအဲ့ဒါကြောင့်အဦးသီးနဲ့ပတ်သက်လာတဲ့အခါမှာဆရာဂျိုးဆက်ရဲ့မျက်နှာမကြည့်နဲ့ဖယားရဲ့မျက်နှာကြည့်တည့်ရဲ့ပြင်ကိုသင်ဖြေပါဟာလေလုယာဟာလေလုယာတဲ့တဲ့ချိန်တိုင်းတမျိုးမတဲ့တဲ့ချိန်တိုင်းတမျိုးမလုံးနဲ့ကျွန်တော်လည်းအများအားသဘောကောင်းနိုင်တာမဟုတ်နော်ဖယားနဲ့သင်နဲ့ပဲရှင်းပါအဲ့ဒါပြောချင်တာဖြစ်တယ်အာမင်ဟာလေလုယာအဲ့ဒါကြောင့်မိသားစုများထိုကဲ့သို့သက်ရှင်နိုင်ဖို့ရောက်တာဖျားရှင်ကောင်းချီးပေးပါစေဖယားသခင်ရဲ့နိယမနဲ့ဖယားသခင်ပရိညင်တဲ့အသက်ရှင်လာပြီဆိုရင်ဖယားသခင်ကလေတချို့တည်းငွေပဲတခါတည်းမျော်လင့်တယ်ဖယားသခင်နိယမအတိုင်းအသက်ရှင်တဲ့လူတွေကိုဖယားသခင်ကဘာတွေလုပ်ပေးလဲသိလားအမြင်တွေအရင်ဖွင့်ပေးလာတယ်အမြင်တွေအရင်ဖွင့်ပေးလာတယ်ပြီးရင်အခွင့်အလမ်းတွေဘုရားသခင်ဖွင့်ပေးလာတယ်ဘုရားသခင်ကမျက်နှာသားတွေတွန်းလောင်းပေးလာတယ်ဘုရားသခင်ကြမ်းမာခြင်းတွေအစလွတ်မြောက်ခြင်းတွေအစတစ်ခုပြီးတစ်ခုဘုရားသခင်စပြီးတော့ပြင်ဆင်ပေးလာတာဖြစ်တယ်အာမင်ဟာလေလုယာဘုရားရှင်ရောက်တိုင်းစကားပြောကောင်းချီးပေးပါစေပြောပြမယ်ပြောဖို့စိတ်တော့မကောင်းเนาะဒီ3ရက်4လောက်ရှိပြီ Tennessee မှာလူတယောက်ကကျွန်တော်တို့ချင်းလူမျိုးတယောက်เนาะတနတ်နဲ့မောမှာသွားပြီးတော့မှသူ့ရဲ့စူစီဆိုင်မှာဝင်ကျုံတာလူ10ယောက်ကျော်လောက်လစ်သွားတယ်နော်တတိယမှာတွေ့တယ်မလားပြောပြမယ်ဒီနိုင်ငံမှာရောက်လာပြီးတော့မှလေဖယားသခင်နိယာမတိုင်းအသက်မရှင်ပဲတဲ့ငွေနောက်ပဲလိုက်ငွေကြောင့်တင်ပဲရှုပ်သွားမယ်ငွေကတင့်ကိုမကဲဘူးစူစီလိုက်ကြတာလေစူစီလိုက်ပြီးတော့မှဟိုမှာမျိုးစုံဟွာဖြစ်တော့ဆရာတစ်ပါးကကျွန်တော်ပြောပြတယ်အဲ့ဒီသူတို့နေတဲ့နေရာမှာအသင်းတော်ကောင်းကောင်းလည်းမရှိဘူးပြင်လဲဖျားချောင်းပုံမှန်တိတ်ပြီးတော့မှမသွားကြလာတော့မသိဘူးအဲ့ဒါအဝေးတော့ကျွန်တော်မပြောတော့ခဏနေပုံကိုရေးရဟိုဖြစ်သွားမယ်ကျွန်တော်မပြောချင်ဘူးပြောချင်တဲ့ point ကပါလဲဆိုတော့ငွေနောက်ကြီးပဲလိုက်ပြီးတော့မှဖယားသခင်ပြင်ညင်တောင်မှမဆောင်ထိန်နိုင်လောက်ငွေရှာငွေနောက်ကြီးပဲလိုက်ဖယားသခင်မကာကွယ်ပေးလေလောကမှာမီလီယံနာပေါင်းအများကြီးအကျွေးတောင်ပုံမှာထိုင်တဲ့လူတွေအများကြီးပဲမီလီယံနာဖြစ်တိုင်းတထေးဖြစ်သွားတယ်လို့သွားမထင်နဲ့ဖယားသခင်ကကာကွယ်ပေးမှသာလေလုံခြုံတာဖြစ်တယ်ဟာလေလုယာဟာလေလုယာစုပြီးတော့မှဒီမှာကြည့်ဆယ်ဖို့တဖို့လည်းမပေးအဦးသီးလည်းမပေးစုပြီးတော့မှ3-4 တောင်းလောက်ရလာပြီဆိုရင်လေစာရမာရကချောင်းကြည့်ပြီးတော့မှအဲ့ဒါချစားပြီးတော့အလိုလိုနဲ့ပျောက်သွားမယ်ဖယားသခင်မှာကာကွယ်ပေးလေဒီလောကမှာတည့်ရဲ့ငွေကြေးကိုလေခိုးယူနိုင်မဲ့အရာတွေနီလန်ပေါင်းအများကြီးရှိတယ်။ကြားမာရေးပြောမလားနော် insurance တွေအမျိုးစုံနေနဲ့ထွက်သွားနိုင်တဲ့နီလန်တွေအများကြီးရှိတယ်။ဖယားသခင်ကာကွယ်ပေးမှသာလျှင်စာရမာနနဲ့နတ်ဆိုးတွေကထိလို့မရတာပဲရှိတယ်။ဟာလေလုယာ။
Hallelujah พยาธิขนาดสุดบลูกากวยมาเลยตู้ยันนี่มาได้ the kingdom principle ได้อัตเชนโลสองตัวลาบะพยาธิกากวยไปมาเพียงอาเมนพยาธิขยาวได้สกัดเปียวกองจีไปบาซีเจ้ามีตาสุมียเจ้ามีตาสุมียอาลงกูน่าเลสเจเน่อาลงกูน่าเลสเจเน่แต่ช่วงเด็กก็อารามิโอวิ่งตัดตีขันได้ข่าวมาเลยโอ้เสียเดียตัวเอกเจ้าเปียวตัวลุมาทิ้งจ้าเนี่ยเต้นมาเป็นเลยพยาธิขยาวจะรู้กูเท่าปันนับเพียงฮาเลลูยาฮาเลลูยาพยาธิเท่าปันเราเท่ามาปันละคู่ดีเซนต์ตากาเราประมีนี่ได้ไหมเนาะจีจ้ารามหูจ้ารามหูน่าเลยพวกเปียวเปียดากูเจ้าจนอตัวหอเดลูกขมียารุทินีมาสุดแล้วเราจงเตะเด็บเปียวดาอาเมนมาปีเดลูเดจีขมียารุมาปีเลยพยาธิแค่มูรอใส่ดูกูเท่าปันเนี่ยเอเมนคุณน่าเอเลียกูจนอเปียวบีไอ้เราจะมีตาสุมีตาบ่เป้าบ่เตะตัวอนาคตงวยเจ freedom financial freedom ตัวยงจีตัวจนเราโลกามาเลย financial freedom เตะนั่นเนี่ยอเมียจีชีเดยงจีตัวเรื่อง financial freedom ก็เซบโบเดอาวุธเดเปกันปูโซชีเดมาเบชิดาเสด็จไอ้เรามาโลกเป็นใจเนี่ยมา financial freedom ตัวฉันไม่ชิวน่าเลยพวกยาวดำพิจารณาสกัดเปียวกองจีไปบ้าสิน่าส่งจะคู่เนี่ยจะน้องส่งตัดเช่นเนี่ยอาม่าองค์การเราจะน้องที่จะมาตีบูเสียจอมิงก็จะน้องกูตัดตีขันเปียวเปรี้ยวสัจจะน้องเวงกับอะไรเนี่ยส่งตัดเช่นเนี่ยเนาะอาม่าองค์ที่จะก็เราเสียมากันก็เราปูตีเมทเนี่ยเสียจอมิงก็โอ้น่าส่งหลายเด็กข้ามาจะน้องเลเมียกู sharing လုပ်တယ်ဘယ်သူเจ้า sharing လုပ်တယ်လဲဆိုတော့အရင်တုန်းကမြန်မာပြည်က Mayflower ဘဏ်ပိုင်ရှင်အားလုံးသိကြလားမသိဘူးနော် Mayflower ဘဏ်ပိုင်ရှင်ဦးကျော်ဝင်းသူကစီးပွားရေးလုပ်ပြီးတော့မှထိုင်းမှာစီးပွားရေးလုပ်ပြီးတော့မှပထမဆုံးရတော့ပထမဆုံး profit ဖြစ်တော့ပထမဆုံးအောင်မြင်တော့စီးပွားရေးမှာသူကဘတ်ငွေအနေနဲ့ amount ကျွန်တော်မားနိုင်တယ်အဲ့ဒါမားတော့ကျွန်တော်ခွင့်လုပ်ပေးပါ6 million လားမသိဘူးเนาะ6 million နော်6 million လောက်သူ profit ဖြစ်တယ်ဘတ်ငွေနဲ့ကျပ်ငွေနဲ့မဟုတ်เนาะဘတ်ငွေနဲ့ထိုင်းငွေနဲ့အဲ့ဒါကိုဆရာဦးကျော်ဝင်းကအခုတော့အမှုတော်ဆောင်လဲတပိုင်းဖြစ်သွားပြီပြီးအာရှမှာလဲအာရှရဲ့ top ချမ်းသာတဲ့ထဲမှာသူလဲပါဝင်တယ်အဲ့ဒီ6 million လုံးကိုအဦးသီးအနေနဲ့အသင်းတော်တစ်ခုပါသူကပါဝင်တယ်6 million เนาะဒေါ်လာ600မဟုတ်เนาะဒေါ်လာ600 6 million အဲ့ဒါကိုပေးတဲ့အခါမှာဆရာဦးကျော်ဝင်းရဲ့မိန်းမဘက်ကအမျိုးတွေကပြောတာဒီတယောက်ကတော့ယူပြီသူ့မိန်းမကိုပြောတာနင့်ယောက်ျားယူပြီဒါပေမဲ့ तू မယူလုံးလို့လေအဲ့ဒီအဦးသီးကိုပေးပြီးတဲ့နောက်ပိုင်းမှာ तू ကိုယ်တိုင်တက်သေးခံတာပါတချို့တွေကြားရမှာပါဖယားသခင်ကသူ့ရဲ့စီးပွားရေးကိုလမ်းဖွင့်ပေးတာတစ်ခုပြီးတစ်ခုလမ်းဖွင့်ပေးတာတသက်လုံးမစင်းရဲနိုင်တော့မဲ့စီးပွားရေးပေါင်းများဆိုသူ့မှာအခုနီးလန်းပေါင်းများဆိုအများကြီးဖယားသခင်ကောင်းချီးပေးတာဖြစ်တယ်ဟာလေလုယာဟာလေလုယာ तू ဆရာဒေးဗစ်လာနဲ့ interview မှာအားလုံးကြားကြမှာပါပြန်နှားထောင်ကြည့်နော်အာရှမှာထိတ်သီးစီးပွားရေးသမားတွေနဲ့ပုံမှန်တွေ့တယ်အတူတူစားကြတယ်ကျန်တဲ့ billionaire တွေကနည်းနည်းစီပဲစားတယ်ဘာကြောင့်စီးချိုသွေးချိုတွေရှိလို့သူကတော့ခောက်ဆွဲနှစ်ပွဲလောက်ပုံမှန်စားတယ်တဲ့ဘာမှမဖြစ်ဘူးဖယားသခင်ဥစ္စာတော့ဖယားသခင်ရဲ့ဂတိတော်အတိုင်းဖယားသခင် principle အတိုင်းသွားတဲ့အခါမှာငွေကြေးကောင်းချီမကဘူးကိုခန္ဓာကြားမှာခြင်းကိုလည်းတာဝန်ယူပေးတော့ဖယားသခင်ဖြစ်တယ်ဟာလေလုယာအမြင်တွေကိုလည်းဖွင့်ပေးတဲ့ဖယားသခင်ဖြစ်တယ်ဟာလေလုယာကျွန်တော်ယုံကြည်တဲ့ James မိသားစုများ the kingdom principle အတိုင်းအသွားပုံမှန်တင်းရဲ့ဆယ်ဘိုးတစ်ဘိုးကိုပေးအဦးသီးတွေပုံမှန်ပေးအခုချိန်မှာကျွန်တော်တို့လူတွေအဖြူတွေအမဲနဲ့ရှင်တဲ့အခါမှာနေနှုံချသလိုဖြစ်ပေမဲ့ဖယားသခင်ကတခုပြီးတယောက်လမ်းဖွင့်ပေးလာပြီးတော့လာမယ့်အနာဂတ်မှာကိုယ်ပိုင်စီးပွားရေးတွေကိုယ်ပိုင်လုပ်ငန်းတွေနဲ့ဖယားသခင်ချီးမြှောက်ပိုင်တော့ဖယားသခင်ဖြစ်တယ်ဟာလေလုယာကျွန်တော်တို့ကိုနောက်ချီးပုံတဲ့အနေမြေမုတ်တဲ့ချီးမြှောက်ပိုင်တော့ဖယားသခင်ငွေချင်းနဲ့ပတ်သက်ပြီးတော့လည်းများစွာကောင်းချီးပေးပိုင်တော့ဖယားသခင်ဖြစ်တယ်အာမင်ဘယ်ပမာမူတည်လဲ kingdom principle ဖြစ်တဲ့ဖယားရဲ့ဥစ္စာတွေကိုဖယားကိုပုံမှန်ပေးတတ်ခြင်းမှာဖယားသခင်တင့်ကိုငွေချေလွတ်မြောက်မှုများစွာပေးလာမှာဖြစ်တယ်ဟာလေလုယာဟာလေလုယာအဲ့ဒါကြောင့်လူမျက်နာကိုမကြည့်နဲ့ဖယားသခင်နဲ့သင်ရဲ့ပြည့်ညင်ဖြစ်သောကြောင့်ပုံမှန်သက်စာရှိစွာသက်ရှင်မှာလှုပ်ဆောင်မှာပေးကမ်းမှာဖယားသခင်ကမစွန့်ဘဲနဲ့တင့်ကိုဆက်ပြီးမှကောင်းချီးပေးမယ်ဖယားသခင်ဖြစ်တယ်အာမင်မကဘူးသင်မကဘူးတားဆင်မြေးဆက်မှာကောင်းချီးပေးမယ်ဖယားသခင်ဖြစ်တယ်ဟာလေလုယာအဲ့ဒါဖယားသခင် principle ဖြစ်တယ် principle ဖြစ်တယ်မိသားစုများဆရာကျွန်တော်တို့အရင်တော့မပေးဘူးကိစ္စမရှိဘူးစပြီးတော့မှသက်စာရှိစွာနဲ့လှုပ်ဆောင်ဖို့ကြိုးစားပါ
နောင်တမရမဲနဲ့လေငါနဲ့ငါရဲ့ငွေချေငါစီမံနိုင်တာပါတယ်ဆိုတဲ့ခုနတုတ်တန်ကြားထဲမှာကျွန်တော်ဖတ်ပြီးပြီကိုညံကိုမပြုနဲ့ဆယ်ဒီအကုန်လုံးငါစီမံနိုင်ပါစီမံပါတင်လှုပ်တလောက်တင်စီမံတလောက်တော့တင်ရမယ်ဒါမဲ့ရှန်ထွက်ခြင်းဆိုတဲ့ဘုရားသခင်လှုပ်ဆောင်ပေးခြင်းကောင်းကြီးဖြစ်စေမိသားဆိုမှမမြင်ရအောင်အာမခံတယ်ဘုရားသခင်ကောင်းကြီးပေးလိုက်ရင်ဘုရားသခင်စီမံပေးလိုက်ရင်တင်စီမံတာထက်များစွာကောင်းကြီးဖြစ်တာဖြစ်တယ်ဟာလေလုယာဟာလေလုယာအဲ့ဒါကြောင့်မိသားစုများမေတ္တာနဲ့တုံသင်ပေးတာဖြစ်တယ်မေတ္တာနဲ့တုံသင်ပေးတာဖြစ်တယ်အပတ်တိုင်းဒီတရားကိုသင်တို့ကြားရမှာမဟုတ်တစ်နေ့မှာတစ်ခါလောက်ပဲနှစ်ခါလောက်ပဲကြားရမှာဖြစ်တယ် you better do it နော်ဒီအားနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ GMCC အသင်းတော်ကိုလည်းကျွန်တော်ကောင်းကြီးဖြစ်စေချင်တာမှာကောင်းဖို့နောက်နှစ်တွေပါကျန်တဲ့အသင်းတော်တွေမှာကျွန်တော်ဝေငှဖို့ဘုရားသခင်နိုးဆော်တာဖြစ်တယ်ဘာကြောင့်လဲဆိုတော့ဒီနှုတ်ကပတ်တော်ကိုရရှိပြီးကြတဲ့ကျွန်တော်မိသားစုတို့ဘုရားသခင်ကောင်းကြီးဖြစ်စေခြင်းတဲ့အခါမှာကျွန်တော်စပြီးတော့သွန်သင်တယ်လှုပ်ဆောင်တော်သူတွေကိုလည်းဘုရားသခင်ကောင်းကြီးပေးတယ်လို့ပဲကျန်တဲ့အသင်းတော်တော်တော်များများမှာသင်းအုပ်ဆရာတွေမှာသွန်သင်ရဲဘူးကျွန်တော်သွားသွန်သင်မှာကြည့်နေလာမယ့်နှစ်တွေကနေစပြီးတော့ကျွန်တော်အသင်းတော်တစ်ခုပြီးတစ်ခုသွားမယ်ဒီအဦးသေးတွေနဲ့ပတ်သက်တဲ့ဥစ္စာဆယ်ဘုတ်တဘုတ်တွေနဲ့ပတ်သက်တဲ့ဥစ္စာပေးကမ်းခြင်းနဲ့ပတ်သက်တဲ့ဥစ္စာကျွန်တော်သွားသွန်သင်ပေးမှာဖြစ်တယ်ဘာကြောင့်လဲဆိုတော့ယုံကြည်သူတော်များများကမြန်မာပြည်မှာငါတို့မလုပ်ဘူးလေငါတို့မကြားဘူးလုပ်လည်းမလုပ်ဘူးဆိုတဲ့အဟောင်းအတိုင်းသက်ရှင်တဲ့အခါမှာအမေရိကနိုင်ငံမှာနေတဲ့အခါမှာလုံးချပတ်ချဒီအမေရိကမှာနိုင်ငံမှာလည်းခမည်းကိုအကျွေးတောင်လို့ပုံပြီးတော့မှနေထိုင်စေခြင်းနဲ့ဘုရားသခင်မျိုးလွတ်မြောက်ပြီးတော့မှငွေကြေး freedom နဲ့အသက်ရှင်စေခြင်းတော့ဘုရားသခင်ဖြစ်တယ် hallelujah ဘာကြောင့်လဲဆိုတော့ကျွန်တော်တို့အားဖြင့်များစွာဘုရားသခင်လှုပ်ချင်သောသာသနာတွေအများကြီးရှိတယ်သင်ကိုယ်ကအကျွေးနဲ့ပဲလဲပတ်နေဘုရားသုံးလို့မရဘူးအဲ့ဒါအကြောင်းသူ့ရဲ့ kingdom principle အသက်ရှင်မှာဘုရားသခင်များစွာကောင်းချီးပေးမှာဖြစ်တယ်အာမင်တချို့တွေကသဘောမပေါက်သေးလူတွေကတော့အရင်တော့ကကျွန်တော်အခုတော့တိတ်မကြားရတော့သင်းတော့မှာเนาะတချို့တွေကဒီဟာကိုကျွန်တော်စသွန်သင်တော့ဆရာကပြောပြပြီတချို့တွေကစိတ်ဆိုးပြီးတော့မှကျွန်တော်ပြန်ပြီးတော့ပုတ်ခတ်ဝေဖန်ကြတယ်ကိစ္စမရှိဘူးကျွန်တော်ဆက်ပြီးတော့မှသွန်သင်အောင်မှာဆက်ပြီးတော့မှသွန်သင်အောင်မှာလုံရင်သင်အတွက်ကောင်းချီးဖြစ်မယ်ဒါပဲအာမင်ဟာလေလုယာအဲ့ဒါကြောင့်မိသားစုများအရင်တော့ကမလုံရင်ဖခင်နဲ့သင်နဲ့ဆက်ကပ်ပါလှုပ်ဆောင်ပါသင်အတွက်များစွာကောင်းချီးပေးမှာဖြစ်တယ်ကောင်းချီးဖြစ်မှာဖြစ်တယ်သားစင်မြေးဆက်ပါကောင်းချီးဖြစ်မှာဖြစ်တယ်တချို့တွေကငါတို့ကဒီနေ့ပေးတယ်လာမယ့်နောက်နှစ်လည်းပေးပုံမှန်ပေးတယ်မဖြစ်သေးပါလားမပူနဲ့မျိုးစေ့ဆိုတာကတချို့သောຢာတွေချက်ချင်းပေါက်သောຢာဖြစ်တယ်တချို့သောຢာကသားစင်မြေးစစ်မှာပေါက်သောຢာဖြစ်တယ်ဒါမဲ့သေချာတာတခုကတော့အမြဲတမ်းပေါက်တယ်ဟာလေလုယာအဲ့ဒါနားလေသဘောပေါက်ရအောင်အဲ့ဒါကြောင့်ဘုရားသခင်ဥစ္စာဘုရားသခင်ပြင်ញင်တဲ့အသက်ရှင်ရအောင်လို့နော်ပြန်ပြောမယ်အဦးသီးဆိုတာကနောက်ဆုံးအနေနဲ့ပြန်ပြောမယ် First fruit is your covenant with God. ဘုရားသခင်နဲ့သင်ရဲ့ပြင်ញင်ဖြစ်တယ်။နံပါတ်1 first fruit is test of your faith and obedience. အဦးသီးဆိုတာကသင်ရဲ့ယုံကြည်ခြင်းနဲ့နာခံခြင်းကိုစမ်းသပ်တော်ရဖြစ်တယ်။နာမခံရင်ဘုရားသခင်ဘယ်လိုကောင်းချီးပေးမလဲ။မယုံရင်ဘုရားသခင်ဘယ်လိုကောင်းချီးပေးမလဲ။နာမခံဘုရားသခင်ဘယ်လိုကောင်းချီးပေးမလဲ။အဲအကြောင်းမိသားစုများအားလုံးဘုရားသခင်နိယမအတိုင်းနော်ဘုရားသခင်နိယမအတိုင်းအသက်ရှင်ပြီးတော့မှနောက်ဆုံးအနေနဲ့ကျွန်တော်တို့ဟိုဟာကိုဖတ်ရအောင်ရာဇဝင်ချုပ်ပထမစာဆောင်1ရာခန်းကြီး29အငယ်14ကိုဖတ်ပြီးတော့မှအားလုံးဆုံးသတ်ပြီးတော့မှစက္ကရအောင်လို့နော်တကယ်တော့အဲ့ဒါမျိုးတုံတင်တဲ့အခါမှာမိသားစုများဖယားသခင်ဥစ္စာထဲကဖယားသခင်ကိုပဲကျွန်တော်ပြန်ပေးရတာပါနော်ရာဇဝင်ချုပ်ပထမစာဆောင်အခန်းကြီး29အငယ်14ရာဇဝင်ချုပ်အခန်းကြီး29အငယ်14အားလုံးအဲ့ဒါဖတ်ပြီးတော့မှအဆုံးသတ်ခြင်းနဲ့စင်ပြေလားကဲအားလုံးဖတ်ရအောင်အားလုံးချေချေနဲ့ကျွန်တော်နဲ့အတူဝန်ခံပြီးတော့ဖတ်ရအောင်တင်းတဲ့တို့ရာတွင်ကြီးညိုသောစိတ်နှင့်ဤမြလောက်ပူဇော်နိုင်အောင်အကျွန်ုပ်နှင့်အကျွန်ုပ်၏လူတို့သည်အဘယ်သို့သောသူဖြစ်ပါသနည်းဟုတ်တော်ဒီဟာကရှောလမုန်ရဲ့ဆုတောင်းဖြစ်တယ်ကိုတော်ဒီလောက်ထိကိုတော်ကောင်းကြီးပေးရအောင်ပြန်ပြီးတော့ပူဇော်နိုင်ဖို့ဒီလောက်ထိပြန်ပူဇော်နိုင်ရအောင်ကျွန်တော်နဲ့ကျွန်တော်မိသားစုတိုင်းသူပြည်သားတွေဘာမလုပ်လဲသင်ကဒီလောက်ထိဘုရားသခင်ကောင်းကြီးခံစားရအောင်သင်ရဲ့ထိုက်တန်မှုထက်ဘုရားသခင်မြတ်တာတော်ဘုရားသခင်ဂရုဏာဘုရားသခင်ချီးကျူးတော်ကြောင့်ဖြစ်တယ်ဟာလေလုယာဟာလေလုယာဘုရားသခင်များကောင်းကြီးပေးတာကိုယ်တည်းတခါတလေကိုအကြောင်းလို့ကိုထိုက်တန်လို့ထင်တဲ့အခါမှာပြန်ပြီးတော့ကျွန်တော်ကတ်စီးကုတ်တာဖြစ်တယ်တ
တဘောပေါက်ဖတ်ရအောင်အားလုံးပြန်ဖတ်ရအောင်တို့ရာတွင်ကြီးညိုသောစိတ်နှင့်ဤမြလောက်ပူဇော်နိုင်အောင်အကျွန်ုပ်နှင့်ကျွန်ုပ်၏လူတို့သည်အဘယ်သို့သောသူဖြစ်ပါသနည်းခတ်သိမ်းသောအရာတို့သည်တကိုးတော်ကြောင့်ဖြစ်ပါ၏အကျွန်ုပ်တို့သည်ကိုယ်တော်၏ဥစ္စာထဲကသာကိုယ်တော်အားပူဇော်ပါ၏ဗာလဲအကျွန်ုပ်တို့သည်ကိုယ်တော်၏ဥစ္စာထဲကသာကိုယ်တော်အားပူဇော်ပါ၏ဘယ်သူဥစ္စာထဲဘယ်သူကိုပြန်ပူဇော်တာလဲဖယားဥစ္စာထဲကဖယားကိုပြန်ပေးတတ်ဖို့ပဲကျွန်တော်သင်ပေးနေတာဖြစ်တယ်အာမင်သင်တို့ရဲ့အိတ်ကတ်ထဲကလာပြီးတော့မှဓမြတိုက်နေတာဘို့ဖယားဥစ္စာဖယားသခင်ပေးပြီးသားအပေါ်မှာဖယားသခင်ကိုပရိညင်အတိုင်းအသက်ရှင်ပြီးတော့ပူဇော်တတ်ဖို့သင်ပေးနေတာဖြစ်တယ်ဟာလေလုယာဟာလေလုယာကဲဒီမှာကြည့်ကျမ်းမာခြင်းကိုဘယ်သူပေးလဲကျမ်းမာခြင်းကိုဘယ်သူပေးလဲလုပ်ငန်းခွင်ကိုဘယ်သူပြင်ဆင်ပေးလဲဝင်ငွေတွေဘယ်သူပြင်ဆင်ပေးလဲဒီမှာဒီလိုအခြေအနေနဲ့ဘယ်သူလှုပ်ဆောင်ပေးတာလဲဖယားပြင်ဆင်ပေးတဲ့အပေါ်မှာဖယားကိုကျွန်တော်တို့ကပြန်ပူဇော်တာပဲရှိတယ်သင်ရဲ့ out of သင်ရဲ့ pocket ထဲကတခုမှမရှိဘူးဖယားဥစ္စာတွေကဖယားကိုပူဇော်တတ်ဖို့သင်ပေးတာပဲရှိတယ်ဟာလေလုယာဟာလေလုယာဘာအတွက်လဲအနာဂတ်သားစင်မြင့်ဆက်တာ၍ကောင်းကြီးဖြစ်ဖို့ကောင်းကြီးမင်္ဂလာကိုတည်ဆောင်တော်သူများဖြစ်ဖို့သွန်သင်ပေးတာဖြစ်တယ်ရောက်တယ်ဖျားရှင်စကားပြောပါစေရောက်တယ်ဖျားရှင်စကားပြောပါစေအားလုံးမတည့်ရအောင် worship တွေများပြန်တက်လာပေးပါ